ထမတစ်ခုကဘာလဲဆိုရင် what if filtering ပေါ့နော် filtering ဆိုတာဘာလဲပေါ့နော် filtering ဆိုတာဘာလဲဆိုရင်သူကဒီ image တွေကို image တွေမှာသူကကြတာ noise ဆူညံ noise တွေဖိရှားပေးတယ်ပြီးရင် smoothing ဖြစ်အောင်လုပ်ပေးတယ်ပြီးတော့ကြတော့ feature တွေကို enhancing လုပ်ပေးရပေါ့နော်အဲ့အရာတွေကိုတိုးတက်ဖို့လုပ်ဆောင်ပေးတဲ့ဟာကိုဘာလို့ခေါ်လဲဆိုရင် filtering လို့ခေါ်တယ်ပေါ့နော် common filter မှာဆိုရင် average filter ဆိုတဲ့ main filter ရှိတယ်ဒါက main filter average filter main filter ရှိတယ်နောက်ကြခေါင်းစီးရန် filter ရှိတယ်medium blur ရှိရပေါ့နော်ဒီမှာဆိုရင်သူကsmooth image သူက average filter တုံးမှာသူကကြတော့ pixel တွေကိုcenter မှာထားခြင်းအပြင်သူက smooth ဖြစ်လာတဲ့ဟာပေါ့နော်ခေါင်းစီးရန် blur ဆိုတာကြတော့ smooth noice များအတွက်ကောင်းတဲ့ချုံးမွေးမှုရှိတယ်အိမ်များပြီးမှဖြုံးနေတတ်တယ်ပေါ့နော်သူ့ဘယ်မှာတုံးများဆိုရင်ပတ်တာကောင်းဆုံးပတ်တာကောင်းတယ်ပေါ့နော် YouTube စင်noice တွေကိုချနေရမှာကောင်းတယ်ပေါ့နော်သူကကြ slash and pattern noise တွေအတွက်အထူးသင့်လို့ရပေါ့နော် slash ဆိုတာကြတော့စားဆိုမဲ့လေသူအဖြူအောင်ပြောတော့ pattern ဆိုတာကြအမဲအောင်ဆက်လေးလို့ပြောရအောင်အမျိုး noise တွေအတွက်အထူးသင့်လို့ရပေါ့နော်အတွက်အိမ်များထိန်းထားနိုင်တယ် smooth noise များအတွက်တော့မထိရောက်ဘူးပေါ့နော်average filter ကနေဆိုကြဘယ်မျိုးလဲဆိုရင်ဒီ1မျိုးရှိတဲ့နေရာမှာတူရတူတဲရပါလဲဆို9တို့ divided by 90ကိုဖတ်စားဆို9နဲ့စားတယ်ဒါကြခေါင်းစီရန် filter ပေါ့နော်ခေါင်းစီရန် filter ဆိုရင်ဘယ်မျိုးလဲဆိုရင်ဒါခေါင်းစီရန် filter ရှိရပေါ့ခေါင်းစီရန် filter မှာ150ပဲရှိရသူ average filter ဆိုရင် d by 9ပေါ့နော်သူပေါင်းလိုက်ရတူတက်စား6355ရတယ်အဲ့ဟာကိုကိုနဲ့စားတော့ဒီထောက်ရတယ်သူရဲ့ central pixel ကဘယ်လောက်ဖြစ်လဲဆို60ဖြစ်လာရပေါ့နော် noise is reduced noise ကိုရောချပေးလိုက်တယ်ပေါ့နော်ဖိုင်လုပ်လဲဆိုရင်တော့ကြတော့ 8 detection တွေလုပ်တယ်counter detection လုပ်တယ် shade detection လုပ်တယ် coordinating monetization လုပ်တယ်ပေါ့နော်နောက်ဆုံးမှာဟိုချက်ကဘာဖြစ်မယ်ဆိုရင် store style ဖြစ်မယ် person ဖြစ်မယ်ဒါမှမဟုတ် body ဖြစ်မယ်ဆိုမှတော့နောက်ဆုံးခန့်မှန်းလိုက်တဲ့ဟာပေါ့နော် image သူရဲ့ full ပိုင်းလိုက်စမှဆိုရင် image တပုံရှိတယ်အဲ့ filter လုပ်တယ်ပေါ့နော် filter လုပ်တာဘာလို့လဲဆိုရင်ရမို့ noise တွေကိုဖိရှားတယ်အပြင် blur လုပ်တယ်အပြင် smooth ဖြစ်အောင်လုပ်တယ်အပြင် 8 detection file outline လို့ရှာတယ် Coda detection က trade object boundary ကိုလုပ်တယ် shade detecting ကဒါကိုလုပ်ပေးတယ် configuration AI ဆေးပြတော့ချက်ကperson ဖြစ်တယ် cat ဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုမှပြောရဲပေါ့နော်